ကဲဒီနေ့ဆရာတို့ဆက်လက်ပြီးတော့ဆွေးနွေးမယ့်အကြောင်းကတော့ဒီ Python ထဲက program လေးအကြောင်းပဲဖြစ်ပါတယ်ဒီ adventure game လေးကိုဆက်ပြီးသွားအောင်ဒီ body robot ကဒီကျောင်းသားတွေ game ပြိုင်ပွဲပြုလုပ်တဲ့အချိန်မှာဒီ game မှာ score တွေကို average value သူရှာပေးနိုင်ပါတယ်သူကိုသူ program ပြုလုပ်တဲ့အချိန်မှာ score နှစ်ခုအတွက်ကိုသူ program ရေးထားတာရှိပါတယ်အခုဒီမှာမြင်နေရတဲ့ program လေးကသူရေးထားတဲ့ program လေးပါအဲ့တော့သူ့အကြောင်းပြောတယ်ဒီ score 5ခုကိုပေါင်းမယ်လို့ပြောတယ်အဲ့တော့ score 5ခုကိုထည့်ပေးဖို့လိုအပ်မှာဖြစ်ပါတယ်ပြီးလို့ရှိရင်သူက average ကိုရှာပေးပါမယ်အဲ့တော့ဒီမှာဆိုလို့ရှိရင်သူက score 1ကိုတောင်းတယ် integer ပြောင်းတယ် score 1 variable တွေထည့်တယ်score 2နဲ့ထိုနည်း၎င်းပဲ input ဖတ်တယ် integer ပြောင်းတယ် score 2 variable တွေထည့်တယ်အဲ့တော့သူကဒီမှာဒီသင်္ကေတလေးနဲ့ရေးထားတာကတော့ဆရာတို့တိမှတ်ချင်တဲ့အကြောင်းအရာတွေကိုတိမှတ်ထားတာဖြစ်ပါတယ်ဒါမှမဟုတ်ဒီမှာ instruction ပေးထားတာဖြစ်ပါတယ်ဘာလို့သင်လဲဘာလို့ရမလဲဆိုတာဒီမှာကတော့ add more input statements တဲ့ input တွေထပ်ဖတ်ရမယ်သူက score 3 4 5အတွက်သူမရေးထားဘူး robot ကမရေးထားတော့ဆရာတို့ကဖြည့်ပြီးတော့ရေးပေးရမယ်အဲ့တော့ဒီနမူနာကုတ်ကိုအသုံးပြုပြီးတော့မှ modify လုပ်ပြီးတော့ရေးပါမယ်အဲ့တော့ go source 1 2 3 4 sorry score 1 2 3 4 5ဆိုပြီးတော့ score 5ကိုဖတ်လိုက်ပါမယ်ဒီနေရာမှာ1 2 3 4 5ဒါဆိုရင်တို့Google နဲ့ score 5ခုရဲ့ input တွေကိုဖတ်ပြီးတော့ integer ပြောင်းပြီးတော့ variable 5ခုထဲမှာတင်ထားလိုက်ပါပြီဒါဆိုရင်ဒီသူ့ရဲ့ instruction မလိုတော့ပါဘူးဖြတ်လိုက်ပါတော့နောက် instruction တစ်ခုကပါလဲဒီမှာသူက total score ကိုပေါင်းထားတဲ့အချိန်မှာခုန score 1နဲ့2ကိုပဲပေါင်းထားပါတယ်ဆရာတို့အနေနဲ့က score 5ခုလုံးပေါင်းပေးမှာ average ရှာလို့ရမှာဖြစ်ပါတယ် score 3 score 4 score 5အဲ့တော့ score 5ခုလုံးပေါင်းခြင်းအပြင်စုစုပေါင်း total score ကိုသူတွက်ထားတဲ့ equation မှန်သွားပါပြီဒီမှာ average ရှာမယ်ဆိုလို့ရှိရင်စုစုပေါင်းကိုအရေအတွက်နဲ့စားရမှာဖြစ်ပါတယ်ဒီမှာကသူက2နဲ့စားထားပါတယ်အရေအတွက်က5ခုဖြစ်တဲ့ကြောင့်5နဲ့စားပေးရမှာဖြစ်ပါတယ်အခုဆိုလို့ရှိရင်ဒါ average ရှာတဲ့ program မှန်ကန်သွားပါပြီအဲ့တော့ print အလုပ်လေးတစ်ခုအောက်မှာထည့်ပေးလိုက်ပါမယ်ကြည့်ရတာရှင်းအောင်နောက်တစ်ခုကဒီမှာ print average ဆိုတော့ average value ကို print ထုတ်တာဖြစ်ပါတယ်အဲ့တော့ဒီတိုင်း print ထုတ်ရင်ထွက်လာမှာဖြစ်ပေမဲ့သူ့ကိုစာသားလေးနဲ့တွဲပြီးတော့ရှင်းပြမှာပိုပြီးထိပ်ပဲရှိမှာဖြစ်ပါတယ်အဲ့တော့စာသားလေးနဲ့ရှင်းပြဖို့အတွက်ဆိုလို့ရှိရင် single quote လေးသုံးပြီးတော့ရေးပါမယ် output ထုတ်ပါမယ် average score a ဆိုပြီးတော့အဲ့တော့ဒီမှာလာပေါင်းတဲ့အချိန်မှာထုံးစံအတိုင်းပဲ average ကကိန်းဂဏန်းတွေဖြစ်နေပါပြီသူ့ကို string ပြောင်းဖို့အတွက် str ကွင်းစာကွင်းပိတ်နဲ့ရေးပေးဖို့လိုအပ်မှာဖြစ်ပါတယ်အဲ့တော့အဆုံးမှာကွင်းပိတ်ပါအဲ့တော့ကွင်းဖွင့်ပိတ်ကိုစစ်ပါဆရာတို့ဒီမှာဒီ color code လေးနဲ့ပြင်ထားတာဖြစ်တဲ့အတွက်ကြောင့်ဆရာတို့ကွင်းတွေကို color နဲ့ပြပေးနေတာဖြစ်ပါတယ်ကျောင်းသားတွေစီမှာပြခြင်းမှာပြပါလိမ့်အဲ့တော့ Python extension တွေရှိပါတယ်အဲဒီမှာ extension တွေရှိပါတယ်အဲ့ဒီ extension တွေမှာဒီမှာဒီ extension လေး install လုပ်ထားတဲ့အတွက်ကြောင့်ဆရာစီမှာဒီလို green လေးတွေ color နဲ့ပြပေးနေတာဖြစ်ပါတယ်အဲ့တော့မရှိလို့ရှိရင်ဒီမှာ search မှာရှာလိုက်ပါ extension ကိုသွား search မှာဒီနာမည်လေးနဲ့ရှာလိုက်ပါအဲ့တော့ green ဖွင့်ပိတ်တွေကိုအကြောင်းချဲ့ပေးတဲ့ကောင်ပါအဲ့တော့အဲ့လိုအကြောင်းချဲ့ပေးတဲ့အတွက်ကြောင့်ဆရာတို့အလွယ်တကူစစ်ဆေးလို့ရတာဖြစ်ပါတယ်အဲ့တော့ဒီမှာ input ရဲ့ green စ green ပိတ် integer ရဲ့ green စ green ပိတ်ဒီမှာဆိုလို့ရှိရင်လည်း string ရဲ့ green စ green ပိတ်နောက်ပြီး print ရဲ့ green စ green ပိတ်ဒါတွေမှန်ဖို့လိုပါတယ် single quote အဖွင့်အပိတ်ဒါတွေစုံဖို့လိုပါတယ်ဒါတွေအကုန်စုံတယ်ဆိုရင် program က okay ပါပြီအဲ့တော့အလုပ်လုပ်မလုပ် run ကြည့်အောင် debugging လုပ်အောင်အဲ့တော့ score 1တန်ဖိုးထည့်ပါမယ်12ဟုတ်
sorry ဒီမှာ select လုပ်ဖို့လိုပါမယ်ဒီမှာလဲ space မချရတဲ့အတွက်ကြောင့် score 1နဲ့တွဲနဲ့ပေါင်းသွားပြီးတော့အဲ့လိုဖြစ်နေတာဖြစ်ပါတယ်ဒါလေးတွေပြင်ရမှာဖြစ်ပါတယ်အဲ့တော့ဒီမှာ score value တွေရေးတဲ့ချိန်မှာ spacing လေးတွေချခဲ့ဖို့လိုပါမယ်ဒါမှထည့်ပေးရတဲ့လူကအဆင်ပြေမှာဖြစ်ပါတယ်ဖြစ်နိုင်တော့သူ့ကိုထူးခြားတဲ့သင်္ကေတလေးတစ်ခုထည့်ပေးလိုက်ပါဒါမှဒီကဏ္ဍนี่ရောမသွားမှာဖြစ်ပါတယ်ခုနေ program လေးကို run ကြည့်အောင်အဲ့တော့ဒီမှာ data တန်ဖိုးထည့်ရတာအဆင်ပြေသွားပါပြီကဲဒါဆိုလို့ရှိရင်တော့ average score ရှာတဲ့ program လေးပြီးသွားပါပြီအားလုံးကိုကျေးဇူးတင်ပါတယ်